ဟုတ်မင်္ဂလာပါဒီနေ့ကတော့ဒီမင်္ဂလာဦးဝယ်တင်ပေါ့နော်ဒီဝယ်တင် dress တွေညီမထပ်မသိင်းလေးတွေပေါ့နော်အဲ့ဒီတော့ photo shooting ရိုက်ဖြစ်နေတာပါတယောက်ထဲလားဟုတ်တယောက်ထဲပြီးတော့နောက်ထပ်ကိုစီသူဝင်းလည်းပါတယ်အဲရုပ်ရှင်ကတော့တကားမှတူတူတော့တွေ့မရဘူးပေါ့ဒီ2020မှာဆိုတော့ကိုစီသူဝင်းနဲ့တူတူရိုက်ဖို့တကားရှိရပေါ့နော်အဲ့ဒီမတိုင်ခင်မှာတော့ဒီရှေ့မှာတော့တွေ့ဘူးရပေါ့နော်ဟုတ်ဒီနှိစီစကားအခုပြတာနေတဲ့စကားရှိပါတော့အဲ့ဒီစကားဆိုနေရေတို့အိမ်တအိမ်လုံးနဲ့ကြည့်ဖြစ်တယ်ပေါ့နော်အဲဒီဒီကဇလန်းဆိုင်အိမ်လည်းကောင်းတယ်ဒရိုက်တာရောအားလုံးတရုတ်ဆောင်တယောက်ချင်းစီကလည်းအဝင်ဝင်ကြဖြစ်ကြတာပေါ့နော်အဲ့ဒီတော့လည်းကြည့်ရအဲ့လိုမျိုးဖြစ်နေတော့အရန်ကောင်းတယ်နေကြီးကိုယ်တိုင်လည်းကြည့်ဖြစ်တယ်ပေါ့နော်ဒီ2020မှာဆိုရင်ကြတော့ဒီကိုစီသူဝင်းနဲ့ရိုက်မဲ့စကားလေးပေါ့နော်အဲ့ဒီမတိုင်ခင်မှာတော့နေကြီးကဒီတင်တန်းနေပိုင်းမှာတော့တွေ့ဘူးတယ်ရုပ်ရှင်ကတော့တူတူတွဲမရိုက်ဘူးပေါ့နော်ဒါပေမဲ့2020မှာပုံစံတင်လေးဖြစ်မယ်ပေါ့နော်အဲ့ကားတော့ရင်ခုန်နေဟုတ်ဟုတ်နောက်ပိုင်းပေါ့နော်ဒီဇလန်းတွက်ပြိတက်တွေကဟိုအရန်ကြည့်တတ်တယ်ပေါ့နော်ဟိုရုပ်ရှင်ဇလန်းအသွားလာကြီးကြည့်တတ်အရန်ကြည့်တတ်လာတယ်ပြိတက်တွေအဲ့ခါကျတော့သူတို့အားပေးတဲ့ရုပ်ရှင်ကအရန်အောင်မြင်တဲ့ကားပေါ့နော်ဇလန်းဆိုင်လည်းကောင်းနေဆိုသူတို့အရန်အားပေးကြတယ်အဲ့တော့သူတို့မကြိုက်ဘူးဆိုလည်းမကြည့်တော့ဘူးပေါ့နော်အဲ့လိုမျိုးပေါ့ဆိုတော့အရန်စိန်ခုံမှုဖြစ်တယ်ဆိုတော့ကိုကိုရိုင်းလည်းကိုကိုရိုင်းတယောက်ထဲကောင်းလို့ရတယ်မရဘူးဒီဇလန်းရောဒရိုက်တာရောအကုန်လုံးအစအစအရာအရာကောင်းမှရုပ်ရှင်ကကောင်းတကောင်ဖြစ်တဲ့အတွက်အဲနေကြီးအကုန်လုံးတော်လည်းရင်ခုန်နေရဲ့အကောင်းဆုံးလည်းဆက်ပြီးစူးစမ်းရပါမယ်ဒီအရင်တော့ကနှစ်ကားရှိရပေါ့နော်ပကံမျိုးတူဆိုရယ်ဇလန်တွဲလေးရှိတယ်ပြီးတော့ဒီမျက်လုံးမအလွမ်းပေါ့နော်အဓိကတော့ဒီမျက်လုံးမအလွမ်းမှာကြာတော့နေကြီးစပင်းအရှိတိုင်းပဲတိုးဆောင်ခဲ့ရတယ်ဒီပကံမျိုးတူမှာကြာတော့နေကြီးကရွာမနေရဲ့ကောင်မလေးပေါ့နော်အဲတောင်းမနေရဲ့ကောင်မလေးတယောက်ဆိုတော့နေကြီးစပင်းအစပေါ့အယောင်ရှိတယ်အယောင်ရှိတဲ့ခါကျတော့စပင်းနေအကုန်လုံးအမဲရောင်ပြန်ဆိုးလိုက်ရအမဲရောင်ပြန်ဆိုးလိုက်ရတယ်ပြီးတော့ဒီရှေ့ဆက်မိတ်ပေါ့နော်အဲ့လိုညှက်ကြတယ်ပေါ့နော်ဆိုတော့အဓိကတော့စပင်းကတော့အမဲရောင်ပြန်ဆိုးတော့ပျက်စီးကြတာပေါ့နော်ဒါပေမဲ့နေကြီးအဲ့တော့အမဲဆိုးခဲ့တယ်ပြီးတော့နောက်ထပ်ဒီမျိုးလုံးမှအလွမ်းမှကြတော့ဒီအဲရှေ့မှထပ်တော့အရင်ရောပြောင်းလဲမှုတော့မရှိဘူးပေါ့နော်စပင်းအမဲကဆိုးပြီးသားဆိုတော့အဆင်ပြေသွားပါဟုတ်အဲနေကြီးရှင်လတ်လို့ပြောရင်တော့များတော့ပဲသပင်းအရှိလေးနဲ့ပြီးတော့ညမဝတ်စုံနဲ့ပေါ့နော်အဲအဲ့လိုမျိုးပို့ပြီးတော့မြင်ပြကြမယ်ဆိုတော့နေကြီးချင်တာဟုတ်နေကြီးကဘာဖြစ်လို့ဆိုတော့ဒီနေကြီးကများတော့အဖြစ်ကြောင်းသွားတယ်ဖျားသွားတယ်ပေါ့နော်အဲ့ခါကျတော့နေကြီးကညမဝတ်စုံမဲ့ပို့ပို့ဖြစ်တယ်အဲရိုးရိုးတတန်ရုပ်ရှင်သွားတာပေါပေါပပါဆိုတော့နေကြီးတိတ်မထွက်ဖြစ်ဘူးတခါတလေမှထွက်ဖြစ်တာအဲ့ခါကျတော့မှအပြင်ဝတ်စုံဖြစ်တာပေါ့နော်အဲကြောင့်လို့ဟိုဓာတ်ပုံနေရဖြစ်ပြီဆိုတော့ညမဝတ်စုံနေရပုံများတယ်ပေါ့ကျောင်းကခုနေရက်တက်ရရပါတော့အခုဆမ်မှုပွဲရတော့မနှက်ပြန်ပြရပါတော့အခုရှူတင်မမြန်ရိုက်ပြီးအခုလမ်းမှာလည်းစားရကြက်လာရတယ်အဲ့လိုမျိုးမနှက်ပြန်ဆမ်မှုပွဲရှိရဲ့ဟုတ်ဒီကြီးကတော့ဒီတရုတ်ဆောင်အလုပ်ကိုပေါ့နော်တရုတ်ဆောင်နုပညာအလုပ်ကိုနေကြီးအသက်ကြီးဝါးထိလုပ်မယ်လို့စိတ်ကူးထားရဲ့ပြီးတော့နေကြီးကြားရဲ့ကြိုင်တာအတိုင်းမှာလုံးဝကွတ်တိကြအောင်နေကြီးတရုတ်ဆောင်ခြင်းနဲ့နေကြီးပို့ပြီးတော့လည်းစူးစမ်းခြင်းနဲ့ပေါ့တခါနဲ့တခါပို့ပြီးတော့မတူဘဲနဲ့ပို့ကောင်းလာအောင်ပေါ့နော်နေကြီးအများကြီးချူတင်ပြင်ဆင်ရချူတင်ပြင်ဆင်နေပါရဲ့ပေါ့ဟုတ်ဒီကြီးအခုလောလောဆယ်မှာ room number ဆိုရယ်ဇလန်းတွဲလေးရိုက်ထားရယ်ပေါ့နော်အဲ့ကဒီအခု2019 12လပိုင်းတော့မှာပြမယ်ပေါ့နော်ပြမယ်ဆိုတော့နေကြီးအဲရှေ့မှာဆိုလည်းမျိုးလုံးမှာအလွန်9လပိုင်းမှာပြထားရယ်အခုဒီနေ့ထဲမှာပဲထပ်ပြီးတော့12လပိုင်းမှာထပ်ပြမယ်ပေါ့နော်ဆိုတော့ကာရီတာကတော့ရှေ့ရမျိုးလုံးမှာအလွန်နဲ့လုံးဝမတူဘူးပေါ့နော်ဒီကာရီတာကတော့လုံးဝကွဲတယ်ဆိုတော့ထပ်ပြီးတော့လည်းအားပေးကြပါအောင်ပြီးတော့2020မှာလည်းထပ်ပြီးတော့ဇလန်းတွဲအစ်တစ်ခုရိုက်ဖို့ရှိရယ်ပေါ့နော်အဲ့ကလေးရိုက်ပြီးတော့ထွက်လာရင်လည်းထပ်ပြီးအားပေးပါအောင်ပြောချင်ပါတယ်ဒီကြတော့ဘလိုကာရီတာမျိုးမဆိုပါတော့ကိုလောက်ကမဲ့ကာရီတာနဲ့တထဲသေးကြအောင်မလို့အရန်လူမုံများအောင်လုံးဝမုံအောင်ဆိုလဲလုံးဝမုံအောင်လောက်ကမဲ့တကယ်လို့အမုံခံရမှာပို့ပြီးတော့ပြပြင်တာပေါ့နော်အဲ့လိုခံရဲဒီမျိုးလုံးမှအလွမ်းမှာတော့ဆိုလဲအစာပိုင်းဆိုနေချင်းနည်းနည်းအမုံခံရတယ်ဘာလို့လဲဆိုတော့သူကယောက်ျားလေးကိုကြည့်မရဘူးတခုဆိုရင်အဲ့လိုမျိုးအမှန်တရားမသိဘဲနဲ့ပျော့ပျော့ပစ်လိုက်တာအဲ့လိုမျိုးဆိုတော့နည်းနည်းတော့အမုံခံရအစာပိုင်းလားတဖြည်းဖြည်းနဲ့မှဇလန်းအရာပေါ့နော်အဆင်ပြေသွားတယ်တကယ်လို့အဲ့ထက်တော့အဖြေမရှိဘဲနဲ့လုံးဝမုံနဲ့ကာရီတာဆိုလဲနည်းအကောင်းဆုံးစူးစမ်းအောင်ပါဒီကျောကစင်နေဝင်နေဆိုတာကအများကြီးပေါ့နော်အဲလိုက်မယ်ထင်တဲ့လူတွေအကုန်လုံးခေါ်ကြရဲဆိုတော့အဲအားလုံးကလည်းကိုယ့်စီနီယာလည်းပါတယ်ဂျူနီယာလည်းပါအားလုံးဝင်ကြတဲ့အချိန်မှာဟိုကိုနဲ့အကိုက်ညီဆုံးအဲကိုနဲ့အကိုက်ညီဆုံးဖြစ်တဲ့ကာရီတာကိုသူတို့ရွေးချယ်ကြတာပေါ့နော်အဲ့ခါကျတော့ဟိုအဓိကကတော့နေကျူထားလောက်ကြီးပြထားတယ်ဂျာရောက်လေးကြည့်ရတယ်ပြီးတော့အဲ့ကာရီတာကိုနားလဲအောင်ပေါ့နော်နားလဲအောင်ပြန်ပြန်လန်လန်ပြန်ဖတ်ကြတာပေါ့အဲ့လောက်ပေါ့အဲနေကြီးဟိုအားပေးနေကြရဲ့ပိတ်သက်တရောဝေဖန်ပေးကြရဲ့ပိတ်သက်တရောနေကြီးကျေးဇူးတင်ပါတယ်ပြီးတော့ရှေ့ဆက်ပြီးတော့လည်းနေကြီးအကောင်းဆုံးစူးစမ်းပြီးတော့ပြင်လဲပြင်ဆင်နေပါတယ်ကြိုးလဲစူးစမ်းနေပါတယ်လို့ချက်ပြီးတော့လည်းအားပေးကြပါဝေဖန်ပေးကြပါလို့ပြောချင်ပါတယ်အဲညမဝုဆောင်ကထမသိန်းအဲညမဝုဆောင်ပေါပေါပါပါနေပါနေကြအဝေးဖြစ်များတာကိုဒီခါကျတော့ဒီလိုထမသိန်းနဲ့အဲလိုထိုးထားရတာတော့နည်းနည်းတော့လေးရပေါ့ဒါပေမဲ့လှတော့ကျေနပ်တယ်ပေါ့